မူကျ surface ကိုကြည့်လိုက်တယ် surface quality ဒီဘုန်းကြီးကဥပဒေလည်းရှိရသေးတယ်ဒါနာတွေဆိုကိုယ်ကအကုန်လုံးချောတယ်ဆရာတော်တပါးပဲမချောတာမကြည့်လေထိုင်နေကိုယ်ရဲ့ရှိမကြည့်လေလीဆရာလေးတို့ဘာဖို့ဆရာဆော့ဆရာလေးတို့ပြောမကောင်းတက္ကမကြီးတွေ sorry sorry မှားသွားလို့ sorry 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 ညီတို့ကမဲဒါမျိုးကြတော့အဲတဲ့အာမကြိတ်ပြီးဝင်းနေသားနဲ့ဓာတ်ပုံတွေပဲရိုက်သွားလိုက်ဦးသဘောပါလားဟိုဆက်ဘာလဲဆက်ပြီးပဲဆွဲသွားလိုက်ဦးအဲ့တော့ဆရာတော်ဘုရားလေးတွေသူတို့ရဲ့ surface ကြည့်လိုက်လေသူတို့ရဲ့ surface quality ကြီးညိုဝဲစင်းရှိရမယ်ဟောပရမကြီးတန်းအောင်တယ်စာသင်တန်းအောင်တယ်စာမွေးပြေတယ်အောင်တယ်အင်တာဗျူးလုပ်တယ်နှုတ်တွေ့မေးတယ်အဲ့လိုလေလောအောင်ပြီးတော့မှကြည့်လိုက်သေးတယ်ဩမျက်နာလေးတွေကြည့်ဒီကိုတော်လေးကတော့ကြီးညိုဝဲရှိတယ်အော်သူတို့ရဲ့ surface quality good eh ဆလတ်တာကိုကြည့်ပြီးလားပလဲလေးတွေအထူပါလေးကြည့်အောင်မယ်မဟာရန်ဆက်တက်နိုင်လားအင်္ဂလိပ်စာဂုံတူးထွက်မလားတရားဥဒမကရိယာဖြစ်မလားစာချကြပါမောက်ကလားကတိကသူတို့အထူပါလေးကြည့်ရတယ်ပလဲရဲ့အသားအထူပါကိုကြည့်တယ်လို့ပဲ snakeal ကိုစမားတော့တဖားလို့ပြောဒါကာကီပဲ snakeal nacr snakeal လို့သုံးပါဒါယရနာသမားကိုခေါ်တဲ့အသုံးနှုန်းနေ nacr snakeal snakeal ဆိုတော့လွန်မှာတို့သိတယ်ရဏာရီအသားကြောက်စိမ့်အသားလေးကထူသလားပလဲသားထူသလားအထူအပအသားရဲ့အထူပေါ့ရဏာအပိဒံလေးကိုကြည့်ရပါတယ်နေခအဲ့ဒီအသားထူပေါ့ကြည့်ပြီးတော့မှဩအရေးသေးကိုဆုံးမြတ်တယ်ဟုတ်ပြီဒါကဟိုသာသနာပြုတဲ့အထောက်ကူအလွာပန်းနေအယောင်မှိန်နေဟဲ့အလွာထူနေမှပလဲရတက်တယ်အဲ့ဒါဆိုရင်ဒီကိုရိုလေးရဲ့မရှင်မင်းကပိမ့်ပိမ့်ပါပါလေးကွာစာတော့တော်တယ်ကွာမင်းမတော်လို့များမင်းဓမ္မစီရဘီနေပြီမင်းတောင်းနဲ့နက်နက်သွားရင်ချင်းတောင်မှငါဖျားမိပြီးရှော့လိုက်မယ်ဒီပြတော့တေးသေးမစေဒီပြတော့လုံးပါပဲအားရအဲ့လိုအဲ့လိုဆရာလေးကအာခွင်တော့ပြေးတာပဲဆွမ်းလာကောင်းနေတယ်ထင်ကြည့်ရဟောဓမေစီတို့ကလည်းတေးအကောင်တေးတယ်နော်ဘာလဲလဲတောင်တန်းမှာသွားပြီးငါဖျားမိခံနိုင်မလားတောင်ဝန်းတက်နိုင်မလားအဲ့ဒါတွေကိုတို့လောက်ရပါတယ်အထူပါစူးစမ်းနေတဲ့အရေးသေးထောက်ကူကိုလည်းကြည့်ပါတယ်ပြီးရင် size and shape အခုရှိသွားပြီ6ခုရှိသွားပြီအရွယ်စားနဲ့ပုံတန်း color အယောင်အသွေးเอ้ตาธนาอยู่จั่วตะชู่ฤาไม่ดูเลยธรรมเสรีอ่ะเตียเอาออกมาผิดดิตะชู่อ่ะสาชะดูอ่ะสาแล้วชะตะสาเลยเตียแล้วปะบ่ตะชู่อ่ะยึดตาท่องดิชู่อ่ะနိုင်ငံညာจั่วดิตะชู่อ่ะแตกกระโดดแล้วมาเปลี่ยนไปปามอกขาหลุดดิอะตัวส่วนไซส์ดิแล้วไม่ดูเชปดิยางอตวยอยวยสาคาลาไม่ดูပြောတော့แม่ปะเล้ก็อะห่าทูจ่าดาดิเมยรณาฤาอนาชิเนี่ยตวยลุยาปะเล้อ่ะอนาชิหลบไปปะเล้มวยหลบไปสิดาตัวดาปะเล้อ่ะอนาชิตวายไล่ดอสอปะเล้อ่ะตัวดูปิงกูฤาဒီငမုတ်မုတ်ကောင်လေးထဲမှာကမာကောင်လေးထဲမှာရှိတယ်ရဲ့မညီမညာရှိတယ် तू อ่ะတချို့ပလဲလုံးကကြီးတယ်တချို့ပလဲလုံးကသေးတယ်မညီဘူး तू อ่ะ तू အချိန်ရေထွက်လိုက်ထုတ်လိုက်တဲ့ခါမှာဒီပလဲလုံးလေးမှာ तू အချိန်တစ်ဆောင်ဟိုမှာ1000ဟိုမှာ200အဲ့တော့ပလဲလုံးကမညီဘူးအဲ့ဒီမညီတာကိုပလဲကုံဖြစ်နေတယ်ဒီဖုန်းကြီးဟိုကရှမ်းမြားဟိုမှာဝိဇယဟာ तू อ่ะအညာသာ तू อ่ะရက်ခိုင်းမြား तू อ่ะမွန်မြားအဲ့ဒီမညီတာကိုသာသနာတက် तू อ่ะရွှေချင်း तू อ่ะဓွာရအဲ့ဒီမညီတာကိုတက်ကတူပဲရွှေချင်းနေရက်ခိုင်းနိုးတက်ကတူသူရမရေရလခဏ노တက်ကတော့ရခိုင်နေလခဏရခိုင်ကြောင်းဗုဒ္ဓသာသနာရခိုင်သာသနာပြုကြောင်းရှမ်းနေရခိုင်ရင်ဗုဒ္ဓသာသနာရှမ်းသာသနာပြုကြောင်းသူနိုင်ငံတော်ပရိယတိသာသနာတက်ကတူရှမ်းကချင်ကရရွှေချင်းသူရမဒွာရဟာလာခဲ့ universe ရှမ်းသာသနာပြုကြောင်း particular တိကြသတိကြနိုင်ငံတော်သာသနာပရိယသာတက်ကတော့ universe ကိုကျော်ဝင်းကြီးကဒေါ်လင်မောင်ချစ်တယ် particular love ဒါတော့ပုပ်ကွေ personal love ချစ်တယ် personal particular တီးကြတို့ကအားလုံးကိုချစ်တယ် universal I have universal love တီလာရှင်တပားတွေကိုချောတဲ့တီလာရှင်တွေကိုရွေးပြီးချစ်ရင်အဲ့ဒါနှာဘူးတီလာရှင်တွေအကုန်လုံးကိုညီမတွေအကုန်လုံးဆုံးလောင်းတယ်လေငါအမြဲတမ်းဆုံးလောင်းတယ်တီလာရှင်တွေဘက်ကညီတို့တွေငါ့ကိုမြစ်တာပို့ရမှာနီနုဘက်ကပြောတာငါတပားပဲရှိတယ်ခါတာဟိုတလောကတင်ညီမငါပြောတယ်ဒီလိုဝါစုတင်ငန်းရတယ်ရှိဘူးဝါစုတင်ငန်းရှိရှိဘူးကထိန်နတ်တင်ချမမမိမသားမဟုတ်ဘူးဟုတ်လားဘာလဲလဲစာရေးဒီမှာအခုမန္တလေးမြို့ကနေပြီးတော့ဖျားပွဲတွေဒီလရှင်ပါလားပါဘူးစာရေးတယ်မဲပါဘူးဟိုကကိုကျော်ရှင်တို့ဘုံလုံးဆုံးပါဘူးအော်သမီးတို့ဘယ်မှမပါရှာပါလားလို့ငါမင်းတို့ချစ်တာရိုးသားဖြူစင်းနဲ့မြစ်တာဘာစိတ်မှပါဘူးတော့ကြောင်တော်လာမလို့နဲ့စိတ်ကူးတွေစိတ်ကူးလက်ကြောင်တော်မလို့နဲ့ဘာစိတ်မှပါဘူးဘာဘာစိတ်မှပါဘူးအမေအသက်55နှစ်ရှိသွားပြီစိတ်ကူးမမြင်တော့ဘူးအာလာလို့မနေနဲ့အာဟာပါတယ်လေအဲ
tu leh ada sih ngam yang lama tu ni le. Erah mienya mekwa nganawa kama pikir le. Tidak sih ni sanoma cawan tu seni mohon le piore. Tidak sih ni le kwa sahih deh mepi. Ngaruh ni malih sih ma. Wazu tengah tidak sih ma ba. Kadeh tengah ma ba. Luka deh tengah ye le. Melengkur deh tidak sih bermasai. Soni kan jual sweet gombe ya gua tengah ngarau tidak sih ma ba ba. Kudu lupa ya ma soni ni lau ni tidak sih lala ma masai ma. Cemaru maparau la senu ye, mewala. Cemaru leli, temasriari, no, pada le, temasriari, perhamengari, perhamenari, perhamaji di cepare. Senu wa mana mooling leli, tapi ini nesongan cua mooling o, senu mali, mianan wajud dengan kamera le sihir, pilu sih, ni ni dengan cua le, cuma tu mewaru wali, tepama, telama, nacei nau cua la, ada nacei nau masan le, ne leli. Jare san liu li, ngan le me suruh. Tiada siapa san wayang itu piokan di le. Siapa yang jare ya? Perinai di dalam perinan cebi dan sungguh pombe dongdong lukan jare cemaru amaga dinya san sing belu cemaru. Tiang wayang me kueru ye ngan wayang me. Yang belu san le dah pih macam mana? Cemerana le? Sini lagi beri la. Ada le? Ada yasir san liu. Ada yasir san day go tawa go yang biru. Ngabiyodi re, wera, tidi re, wera, si re, wera. Apa yang mateng lagi panen kueru ya? Apa yang mateng mana? No, kau lupa mana? Tahu kan? Ni ruh dia tak biobi, ama jono. Ada pownya, mewah madu ya, size dan shape. Tuh tu leh, nara no? Ye jila labi. Elok pelau pe madu ru yang sen kau nabi ari pele ma, tadah yang kau nabi ari si dole. Life tu ni mood, maxim ye jitu mula. Teme jeri gatet yang hor eh, ui tu dah kasa share. Belum eh, aduin bini shape and size and shape. Aduin siapa wa bini tua wara, wara bini cora lara, ngera cira re kueba dole. Matu bini tua pale yerana terkuwe sihre. Sini, mana ma? Sini aduin ni. Jadi sini aduin tu mana? Sini lom ni dek uli, payah lom itu tu lom wara. Eh sini dek ni yang tuh biru, pale ya matu ya, pale ya menyira lara. Pale lom ni pale lom apa menyi menyi aja ma pale ya lara. Premian le tuya, pada caw sini le tuya le. Pada hari mani mani le di, mani mani si yui life ni yang gua tuan sound le shape, different size, and different color. So color two, different color, different shape, different size, but matching is matching. Ada jadi, lor. Siapa lor? Tiang orang magri aji le, yai dah tahu le. Siapa orang tengenya ukuran yang sama sebaya umai yai dah tahu le, ukuran yang. Kau ini dua nenek kaya, kau ni konsol kaya, ugu nenek dua jadi datang ni, hobi na? Tapi jadi ada yang awal esok jam ber, nengen yang awal jam ber, elok belu, tak kedua masa esok jam naga rilu ber, belu ber shape side kue biar bawa dole ber, matching life ni re, mana kali, alun cua romo suruh kau niya tajua, oh sehari kro, hobi na? Tapi kalau tu, tengen cua awal, cua new kalau lembu tu. Tujuh bunyi kau ni biang, tujuh bunyi semin silu, tujuh bunyi kau ni walu, tapi tu jatuh dia sal. Kau kau cua, di tu kau cua siapa? Ngah dek bolong mai tua di tu kau siapa? Tu mian tu le mawau ngah, no siapa di tu ngah jin lah, ngah mianan jin ngah. Ode, di tu kau nengenya tua yang ngah jin tua di nama sing di dalam jin jadi siapa itu ya? Sal. Ode, sing dah kau ini dah cua siapa? Tua di nama sing di dalam jin mianan, dia orang jin dia, sing dia lekan apa? Poin yang lain, tuan memihati, jadi kau mula, jadi kau mula, hebatlah. Baiklah, poin yang lain yang lain, tuan memihati, jadi kau mula. Hari ini hari lepas tuan makan, lain jenis itu ada tuan itu ada jari dia. Poin yang lain tuan apa sih dia tuan? Macam yang ada dua dua le, dua dua biar matching tila. Tadi nara jigo cipta si, tu le. Ida kedua jima tua kau biro, pungtan yang hampir ni macam ni jadi le. Begin tegur tanah orang tua sila cuman jam esure tu ni lepas musirau tu ya lo dahu bin pelajut itu pelajut ni mian lo tenzalai dawa, hobi no pelajut lo tenzalai. Jadi ujau ni pujuk babi, ane bersu ujau ni pujuk babi, toro mian mian tiada atau apa yang guna nathong bu lula babi, hobi no. So ye, lame, elu jili polo di mana, polo jili polo di mana. Pada le, sena ini garo, sena itu biya. Tiaga nauten, dana ini zacian diri le. Pada le, eh, dana ini zacian diri.
ဆရာလေးတွေခန္ဓာကိစ္စရှိရင်ရှင်းနိုင်တယ်ဘာလဲလဲတရားအခုစဟောတော့မယ်အခုမှတရားအစမှာတခါတည်းပြောတယ်ငကိုတုံးနဲ့ကပြောတယ်မပြောင်းရည်လို့ပြောပါတယ်နော်တခါတည်းကိုယ်ကိစ္စကိုယ်ရှင်းထားလို့ပြောပါတယ်အဲ့ဒီတော့နားတော့သုနာတုမေဘန္ဒိတံကောမဟာဒီအယံပရိသာဧဝရူပယပရိသာယနာသူကရသဗ္ဗသောကရဏသာဝေတုံတသမအာယသမဒေါသဇဝနာတိရသပခကုနဂရဝသိနောအာယသမဒေါသဝိစိတသရဘိဝန္တသာတိပိတကဒရဓမ္မပန္နာဂရိကသာလုံတိပိတွေ့ပြီဒါလေးနဲ့စလိုက်တရားဝဲငါရှင်ဝိစိတသရဘိဝန္တမြတ်စွာဘုရားယင်သာသနာတော်မှာဘယ်ပိတကကိုမြတ်စွာဘုရားသံဃာတင်တော်မူပါသည်ငါရှင်လို့မာစီစီတော်ဖျားကြီးလည်းမိတယ်အာဟုသောငါရှင်ဝိစိတသရဘိဝန္တပရမမဟာသင်္ကြရီကာလေပရမသင်္ကနာတင်တော်မူရာခါ၌ဓမ္မသင်္ကကတရားတွေကိုစုဆောင်းတော်မူကြကုန်သောမဟာကသဗ္ဗရောရှင်မကသဗ္ဗစာဗျာကုန်သောမထေရဝရမထေမြတ်တို့ကကံပထမဘေပိတကကိုမြသင်္ကယင်းသူသင်္ကနာတင်တော်မူခဲ့ပါသည်ငါရှင်လို့ဗန္ဒီမာစီဆရာတော်ကြီးဘုရားပရမမဟာသင်္ကြရီကာလေပရမသင်္ကနာတင်တော်မူရာခါ၌မဟာကသဗ္ဗရောဓမ္မသင်္ကကတရားတွေကိုစုဆောင်းတော်မူကြကုန်သောမဟာကသဗ္ဗရောရှင်မကသဗ္ဗစဗျာကုန်သောမထေရဝရမထေမြတ်တို့ကပထမရှိဦးစွာပါဝါစနံပါဝါစနဖြစ်တဲ့ဝိနည်းံပိဒကံဝိနည်းပိဒကကိုသင်္ဃာယင်းသူသင်္ဃာနောတင်တော်မူခဲ့ပါကုန်သည်ရှင်မယားတို့ဖြေလိုက်ပြီဖြေလိုက်ပြီဟုတ်ပြီနော်အဲ့လိုဖြေပြီးတဲ့အခါကျတော့မှပြီးသွားပြီအဲ့တော့လာပြီတခါတရံပခုတ်ကိုရှိတဲ့ဆရာဘုရားကြီး1230ခုမှမွေးပါတယ်မင်းအဲမစိုးရင်ဆရာဘုရားတဝါပဲကြည့်လို့တော့မစိုးရင်ဆရာဘုရားအာဟုသောလို့ခေါ်ရတာမစိုးရင်ဆရာတော်ဘုရားကြီး1241မှာမွေးပါတယ်အရှင်အက္ခရမ1040မှာမွေးပါတယ်ဆိုတဝါတဝါသာသာနှစ်ဝါလောက်ကြည့်လို့အာဟုသောလို့ခေါ်လိုက်တယ်ပခုတ်ကဘုရားတော်ကညက်ထားတဲ့အခါမှာညက်ညက်ဆိုတာသိစေတာငါဒါညက်ထားတော့မယ်ပခုတ်ကဘုရားနဂရဝါသိနောပခုတ်မြို့နေတော့ဗဒနာဇဝနမထေပခုတ်အရှိတ်တိုက်ဆရာတော်ဘုရားကြီးအဲ့ဒီဆရာတော်ဘုရားကြီး1239မွေးတာဟိုစရတန်ကနာဥက္ကရာကြီးလုံနေတယ်မစိုးရင်ဆရာတော်ဘုရားကြီးက1240မွေးတော့နှစ်နှစ်ကြီးတယ်နော်တတ်တော့အဲ့ဒီတန်ကနာတင်တဲ့ကမှာတတ်တော့89ညောင်ရင်ဆရာတတ်တော့80အကြီးဆုံးမစိုးရင်ဆရာဘုရား88နည်းနည်းလေးမတိမ်မင်းလေးထားတော့အဲ့ဒါရောက်မလို့မစိုးရင်ဆရာဘုရားကြီးအာဟုသောလို့ခေါ်လိုက်တယ်ဆရာမင်းကောင်းဆရာတော်လို့အဲ့လိုမေးဖြေပြီးသွားတဲ့ခါမှာဒီပိဋကတ်တရားပြီးသွားပြီသုနာတုဟောဗာရဏယေဝတမန္တလေးမြို့အနောက်ခေမကန်နားမှာကတ်တဲ့အနောက်ပြင်ညောင်ရမ်းပါဠိတက်ကိုကြောင်းကြည့်ရဲ့ဆရာတော်ဘုရားကြီးကသုနာတုမေဘန္ဒေသံဃောအဟံဗန္ဒေအာယသမဏံဝိသေဒသာရပိဝန္တံတိပိတိကဒရဓမ္မဗန္နာဂရိကံပရမတ္တပါရသိကသနိရဏမိပုပ်စီပုတ်သွားပြီအရှင်သူမြတ်တို့ဘုရားငါးနိုင်ငံထေရဝါဒကြွလာတဲ့ရှင်မြတ်တို့ဘုရားတပည့်တော်သည်တိပိတိကဒရဓမ္မဗန္နာဂရိကဖြစ်တော်မူသောအရှင်ဝိသေဒသာရပိဝန္တအာဤဝိနည်းသုတ်တံပိဓမ္မာတို့ကိုအခုဆိုဝိနည်းပေါ့မေးမြန်းခဲ့ပါပြီမေးတိုင်းမေးတိုင်းလည်းဖြေဆိုခဲ့ပါပြီဘုရားကောစီအဋ္ဌိဒေါသောအဋ္ဌိနုခောကောစီဒေါသောငါရှင်ဥစိတအပြစ်တစုံတရာရှိလားမရှိပါဘူးအဲ့လိုငြင်းနေတာဘုန်းကြီးတွေအရှင်မြတ်တို့ဘုရားအရှင်ဥစိတဖြေခဲ့တဲ့အရာများသည်ကောစီအဋ္ဌိနုခောကောစီဒေါသောခလိတပါထောချုပ်ရင်းနဲ့ပတ်အပြစ်တစုံတရာရှိပါသလားတကြိမ်လွတ်တော်ဘာသဘောတူပါသလားခင်ဗျာသုံးညီမိတာတနာတယ်ဒုကစခဲ့တာဒုတိယမိအတမထံဝရမိဒုတိယလည်းဒီတိတ်ပဲပဲတတိယမိအတမထံဝရမိတတိယသုံးရသာရသမတော်နက်ခမတိတစုံတယောက်သောပုဂ္ဂိုလ် if you don't like me ဒါပြောတာရှင်မကြိုက်ရင်အကေမြာတစုံတယောက်သောပုဂ္ဂိုလ်ကဒီလိုပြောစကားကိုမကြိုက်ရင် you tell me ပြောလေ you ပြောနိုင်တယ်အဲ့ဒီတော့ကြွယ်ရကြမှာအဲ့ဒီမင်းကောင်းစရာတော့ကွာအဲ့ဒီမောင်ကောသံဃာလို့ဓမ္မစီတို့ဟောနေတဲ့ဟိုမင်းကောင်းစရာတော့အဲ့ဒီတက်ကမင်းကပါဠိစာသနာတင်တော့ကွာတချို့ပါဠိတွေမှအခုမှပြောနေတော့တခါတည်းမှာတန်ဃာလေးစီယုံနေမှာသုံးညီသုံးကမေးတဲ့အခါမှာမပြောတာဖြစ်ချင်းရောအရှင်မြတ်တို့ဗျာတပည့်တော်ဒီမင်းကုန်တိပိတာဓမ္မဗန္နာဂာရိကဖြစ်တော်မူသောအရှင်ဝိသေဒသာရဘိဝန္တမေးတိုင်းမေးတိုင်းအရှင်ဝိသေဒသာရဘိဝန္တကလည်းဖြေဆိုခဲ့ပါပြီဗျာသောအာယသမဝိသေဒသာရဘိဝန္တောဝိသေစေတိတဟိတံမေးတိုင်းမေးတိုင်းဖြေခဲ့ပါပြီဗျာနေမလန်သူပရိဝုတံအညေကြီးခင်သောသူပရိသုတ်တံအလွန်တရာစင်ကြယ်သောတရကရတဝဆနမြတ်စွာဘုရားစကားတော်ကိုတပည့်တော်တို့ဒီအပြည့်အနာစာရိကင်းတာဖြစ်ချင်းကြောင့်ဟရိသာသနာရှိတာဟရိသံဃာယနာတင်တာဟရိတရားတွေဟောတာဘာကြောင့်လဲလို့မေးပြီးဖြစ်ပြီးအရှင်မယားတို့အဲ့ဒီလိုသံဃာယနာတင်လိုက်ပြီးတော့မေးစစ်တာသည်ဗုဒ္ဓသာသနာသာစိရထိရိယာမြတ်စွာဘုရားသာသနာတော်ကြီးအကြာကြီးတီးမယ်တစ်ချက်မှတ်ခဲ့လက်ချိုးတာလက်ချိုးရမယ်ဘာလဲ
tangayana tingera agutya wari lodo maga. Buddha tadanata sida tidiya pali di takataga honi na pijinyo. Takataga jaro tanshin la ra pijinyo. Nimala anyijiri kine tu pari douda. Taiwanjin sinjiri tatagrata dupaya shinye wasana zagarori. Era jamalo. Api kienwa yinne. Hobya anyijiri kienwa yinne. Chizan. Parale. Anyijiri kienwa yinne. Pyamasari yantangarata miyato jimsuwato Buddha tadanata paya shin tadanaro jiti. Sira tiriya chia shi limi tiva lima kuruye. Tangai na tinari tiya waludari samwaludari sadhana tira unariya. Sira tiriya bhoda dadana da sira tiriya pite pshin papi maru mime. Pshin? Eri dadana yi tiro kuroro pounyiri thamin sa gaun apo. Kuroro taya washi yin thamiziri ya taya wari besai chimale tu nawa gamari thora gu. Tarong, tarong, parale. Pria di tanah tu tetek tetek tu ji, eh tetek tu tu peno, tu pamau kahano, tu piora apa? Tu apa? Complain lupa, mau cina go plain lupa. So lalu lalu ni, lalu lupa. Baru le, mau cawui baru le. Demajeri ka, demakri ka, sura tu tiya wajiri, miam miam homan, nawa kama yaro. Tiya wajiri, hora, tanah tiye lu piora apa? Kurorot tu piora le. Hari pria di tanah tetek tu dia, pungi dia, lupa nama sura, tu rot tu dia, pungi dia, do tu miam apa? Hobi no? Senarai. Tak, yang yang serobiya sekarang, abis itu marada guru nosa tengga naikata mahathira ta jiwa ta bi pandita ta tadana wanda marama raza guru nosa sekarang, cuci kampu. Kami no, erama serobiya. Pura tadana jasi limi tiga di sida, puzana hidaya, taina pidu silumiaru siwari pime, siwari pime. Tiawari lunera, demi diri ulah matenai. Aku ni mian demi diri siaroga. Korea menale jonggom ya pih. Hari, hari mana mui ogo jeje ne pilai me muri. Kuro demi aku alu melaro. Korea menale, hey demi diri siaro nakali, hey demi diri siaro dini lihu tanah itu tiaw matu. Hari demi diri siaro ali, Korea ucuan ali, Korea menale onsoru cuma ni beri dole mangga beri kujung piu, mai, hari kujung piu. Ari, kujung pule, luri aluri, tu dole main guru jisih baru ya, ngaruh beti lah. Oh, mama, mama, macam mama le pare, kujung yang mana pare, no? Kuari, beti saru, asal beti lah, korere telai, telai telai kajero, beti hapus, semua kerja, sih sih orang tu cai ni, dole ma pa baru, sih orang bego, mama cibu aw. Oh, peridana sekarang sih aliru ye, peridana sekarang pure, kokade semua tu, mami embul luri ya, tengah mai itu, sih orang tiari, naibilo, sih orang tiari itu boleh jalan lah. Tiada orang naik urut, tiada orang tinggal di sini. Baru lalu dah leh sero. Eh, phone mana nak turu? Ba? Eh, phone mana nak mati? Kalau dah orang malam baru leh. Eh, malam apa sero? Kujung pure. Pria si macam kau, si dah macam kau, semua sah dua moni dah. Ba? Demi jadi siaran lego Cina urut tak pernah pure ba? Eh, phone mana kujung pure nak turu leh suvi song. Sisa lapu barai biak, dolen ma, kucuawin, macam mama rosi barai, mesti lah kau dera ma, pergi tu si barai. Aneh macam mana, mana ma, turu piora barai, nama apa piora, nama kakak ngale, efu, efu barai, efu mana piora piora, mesti u, puni walu telu tenar wabi. Okay, eri efu mana kucuawin biwa, seron nama dolen wali ne, payen, buka uga tanah demi diri u, cello cinyu ramu bau, Korea mana le cin cinyu lo, hari tema pergi tu cepi macam siaga me, mana? Tayamu tu, tu memang nengah madu gama, tengah mari tiang Korea nengah yau me kui da sama. Yau jari tiang, mayu payi tadi, eri asen payi tadi, ingla mamu me, eri jayan sialiru minu belan yu me. Korea kaji minu le Korea gua me kui da sama. Ta, alu biar ma. Tang Korea yau jam, tengah mari tiang Korea di pi, tengah mari tiang ingla yau kuru baca ma biar pama bima. Eri jangan gua wawan insaro ma. Ayo jangan orang mana ini makuru versi doa biar, baru le, eh dua versi doa, tahu? Ini doa lah, tegangnya tegama, oh mah di jiwa ni tu tegama, tuah bolu mah jadi tu tegama, bawa leh orang kuriya kah, jangan dipecah, papi cara ru, pemandi ale le, tuah bolu mah ibe le, ni ale kuah, tegar dia, tegar dia tenen ni, tapi orang tuah tenen ni sendiri ni jadi, tuah ni dah ini jadi, ke, ni lembu apa kuah, tu le, jadi nari le, ngante ya ubeh sih nari le, oh temi le, oh temi sih ni nih nara, oh. Siapa dia? Tapi macam ni, oh, ngah, mibo yang zaman napa? Ngah, tapi ngah, tapi macam mana? Tapi pemo kopi itu awal orang. Tapi macam ni, cedung ini nara. Oh,
ဓမေစီဓမေစီဘဝကြက်တုံလေးနဲ့နားတယ်ဟောထုံးလဲမှာတော့ဘလို့နားလဲမသိဘူး तू ကတော့ဘလို့မောင်ကြီးဝင်းမောင်ကျော်ဝင်းအဲ့လိုဆိုလို့ရှိရင်ဘုဇဏဟိတယလူများတွေစီးဝါးရေးဖြစ်မယ်ဘုဇဏဒုက္ခယလူများတွေချမ်းသာမယ်လောကနုကံပါယလောကယူဆောင်းဆောင်နိုင်မယ်အထာယအကျိုးရှိမဟိတယစီးပွားဖြစ်မယ်ဒုက္ခယဒေဝမနုဿနာနတ်လူတို့ချမ်းသာမယ်ဓမ္မဝိနယံသင်္ဃာယိသူငါတို့ဓမ္မအဲဒီရှင်ဝိသေသသာရပိဝန္နာသင်္ဃာယနာတင်ဖြည့်ရတဲ့အရာတွေကိုစုပေါင်း၍သင်္ဃာယယမညီညာပြဧကတောသစ္စာယနာဝသေနာတပေါင်းဤအလွတ်ရွတ်ဆိုခြင်းဖြင့်သင်္ဃာယယမစုပေါင်းကညီညာပြပြရွတ်ဆို၍သင်္ဃာယနာတွန်တော်မူကြပါကုန်စို့ငါးနိုင်ငံထေရဝါဒအရှင်မြတ်တို့ဗျာဒါလို့ဆိုရင်ဆရာတော်ကြီးရဲ့အကြောင်းလေးဘုန်းကြီးတို့လည်းပြောပြပါပြီဆရာတော်ပြောခဲ့ပြီပါပြီစုံနာဇက်လေးနည်းနည်းလေးသိမ့်ပါတော့မယ်နော်ဆရာမရင်နဲ့ငါပြောငကိုလေးကပြောတယ်ပြောပြီးမှဟောတာနောက်ထပ်တဏ္ဍာရီစာကြံသေးတယ်ပြောပြီးမှဟောတာမပြောဘဲနဲ့ဟောရင်တော့ဒါညာတာလေတို့များမညာဘူးဗျဓမ္မစီတို့မညာဘူးဘာလဲလဲဧကရတကနိဗ္ဗာန်မှာဒါလေးနဲ့သိမ့်မယ်လို့နော်ဘာဖြစ်လို့ဧကဒီလိုဇက်တော်လေးတွေရွေးလိုက်လဲဆိုတော့ဆရာတော်ကြီးညိုတဲ့ခုနဆရာတော်ဇက်တော်တွေကြည့်တော့မှဒီဆရာတော်ဥကေသရဒီသာသနာတက်ကတူတွေကမော်ကွန်နီဆရာတော်ဇက်တွေနှစ်တရားရေးတယ်ခုနလည်းပြောပါလိမ့်ဘုန်းကြီးဗျာလို့ဒီမြင်ပါဠိတော်ထခရတိယတပည့်တော်ညံတက်တယ်ဗျာလို့ပါဠိတော်ထခရတိယကြီးခဏလေးကြည့်ရတပည့်တော်တဏှာကြီးနှစ်နိုင်လောက်ကြည့်တယ်တပည့်တော်ပြီးတယ်ဗျာလို့တဏှာဇက်တွေကပါဠိတွေကဩတ္တတဗတ္တံအဲ့လိုပါဠိတွေကဝီဟိုနဆရာတော်နဲ့ပါဠိဆွေးနွေးနေဝီတိတာရညာမအဲ့ဒါကိုတိပြတယ်မယ်ဝီရှိအတိရှိသရတ္တနေပစ္စည်းတိဘယ်ဆိုတော့ပါဠိမလှဘူးခင်ဗျာလို့ပြီးဆုံးစေကြီးဆိုတော့ဟိုမှာကပြီးဆုံးစေနေပဲမဟုတ်ဘူးခင်ဗျာလို့ဒီနေ့အဲ့လိုဒီဆရာတော်နဲ့ဆွေးနွေးရောက်တိုင်းပါဠိဆွေးနွေးတယ်ဆရာတော်ဝီရှိအတိရှိသရတ္တနေပစ္စည်းကားလိုက်နေပစ္စည်းနဲ့ပါဠိမလှဘူးလို့အနဲ့ပြန်တာအဲ့ဒါရှိစေတော့ကောမာသလည်းတင်ဘေးတန်တကယ်ဝီရှိဆိုတာမလှဘူးခင်ဗျာလို့တရတက္ကရကအတ္တသိင်းတွေတဝက်ချက်လို့ပြောတာခင်ဗျာလို့ဆွေးနွေးတယ်အဲ့ဒီမှလည်းဇက်ပါဠိတော်တွေကခက်ခဲနေနေတယ်ဇက်ပါလေခက်ခဲနေနေတော့ဆရာတော်ဘုရားကြီးရဲ့ဉာဏ်ကလည်းခက်ခဲနေနေလို့ဘုန်းကြီးကဇုံနာဇက်ကိုဟောမယ်ဆိုပြီးတော့ယူလိုက်ပါတယ်ဟုတ်ပြီနော်ဗာဇက်တယ်လေဧကတတကနိပတ်အဲ့တော့သွန်တော်ဤမရှင်ဝဇဏံဇဏိန္ဒာအထေနာစာပြသောတရားဒေသနာတော်မြတ်ကိုအရှင်အနန္ဒာအရှင်အနန္ဒာကိုရောမြတ်ကိုအကြောင်းပြု၏ဟောတော်မူတယ်အချင်းချုပ်ပြောလို့ရှိရင်တော့ရှင်းရှင်းလေးပါပဲဘလို့အချင်းချုပ်ပြောရင်ရှင်းရှင်းလေးလဲဆိုတော့နော်အော်ခုနဆရာတော်ဖျားကြီးပြောသူပဲပယ်လေးတန်ဆုရလဲလေးမျိုးတောင်းတယ်အဲ့တော့အဲ့ဒီဆုလေးမျိုးတောင်းလိုက်တာဖြစ်ချင်းကြောင့်ပယ်လိုက်တဲ့ဟာဖြစ်ချင်းကြောင့်ဆရာတော်ဖျားကြီးရဲ့ဂုံသိက္ခာတွေကိုလည်းပြောရရောက်ရင်းနဲ့သူများအဲဒီနေ့ဒီတုတ်တန်ကြီးကိုဟောတယ်လို့တုတ်တန်ကြီးဆိုတဲ့ဇက်ပေါ့နော်ငါပြောပြပါပြီသူတော်ကြီးအဲ့ဒီတရားဒေသနာတော်ကိုရှင်အနန္ဒာကိုကြောင်းပြီးတော့ဟောပါတယ်ရှင်အနန္ဒာနဲ့မြတ်စွာဘုရားသာမြတ်စွာဘုရားရဲ့သာသနာတော်ဆက်ဆံဖို့ကတော့အထွေထူးပြောစရာမလိုပါဘူးဤရန်တရားဒေသနာဤတရားဒေသနာတော်မြတ်ကိုသတ္တဘုရားရှင်ကရောမြတ်ဒီစေတဝင်စေတွင်ကြောင်းတော်၌ဝေရဏကေယံမွေလျောစံနေတော်မူစဉ်ပါဠိလေးတွေပါရင်ခွန့်လွတ်ပါမင်းကုန်းစေတော်ဤဟုမောင်ကောသန္တာငါတပိသာသည်ငါ့ကိုဟောနေပြီသူသိတယ်ဘာလဲမောင်ကောသန္တာငါတပိသာဟောနေပြီခုနတရားပဲပြင်လိုက်ပြီပြင်လိုက်ပြီဟောပြီနော်ဘာလဲဆေတော်တရားပြင်လိုက်တယ်အဲ့တော့တရားပြင်လိုက်တာဒီဝဒီဝီလီလီတို့တီတီတာတာချော့ကန်တော့ရာကြောင့်အကရော့ခိုင်ရန်တကြော့ပြန်နန်းနန်းသူစံမြင်တော့ရှင်မြကြွပါလို့ပေးခဲ့ပြန်ပြလိုက်အရှင်ကောသန္တဟောကောသန္တအရှင်မြသားလေးဟောနေတဲ့အရှင်မွေးညာသားတော်ဘာဟောနေတော့နားထောင်ပါအဲ့တော့အဲ့ဒီပါဠိတို့သူကကြားနေရတယ်တရားနာဖို့ဒီပဲကြွပါဆိုကြားသွားတော့ဩငါအကြောင်းပြောနေတာပဲလို့သိသွားပြီဒေါတတ်ထမြတ်စွာဘုရားရှင်ကရောမြတ်ကြီးဒီစေတဝင်စေတဝင်ကြောင်းတော်နဲ့ဝရဏတော်တရင်တုံတော်နေတယ်တော်မူစဉ်အနန္တထေရီနလက်ထဝရီအရှင်အနန္တမထေရရတဲ့သုတသိတေကိုဆူတော်ရီတတ်တော်လေးကိုအရဘအကြောင်းပြုကလေးသည်ဟောတော်မူခဲ့ပါသည်ကြည့်ပြီပထမဘောဓိမှာမြတ်စွာဘုရားသည်ပထမဘောဓိယံပထမဘောဓိမှာဝါ20ကာလမှာမြတ်စွာဘုရားအလုကျွေးမထားပါဧကရာတခါတယံ၌နာဂသမမထေတခါတယံကြတော့နာဂိတဧကရာတခါတယံနဲ့ဥပါဝါနဥပါဝါနမထေတခါတယံတော့သူနကတခါတယံစုံဒတခါတယံနန္ဒတခါတယံသကတတခါတယံမေဂိယလို့အဲ့လိုဖုံးတော်ကြီးတွေကိုထားတာတချို့ဘုန်းကြီးတွေကလေတပိတ်သင်္ကန်းကြီးချပြီးတော့လမ်းမှာထားခဲ့တယ်။နော်မြတ်စွာဘုရားတပိတ်ကိုငါဘုရားရှင်ရဲ့ပတ္တန်စီဝရံတပိတ်သလုံးသုံးရံသင်္ကန်းသုံးကိုစမဘူမိယံမြေ၌တပိတ်တထားပြီးတော့သွားတယ်ဘုရားက။ခြေသားတို့အသက်လေးကြီးလာပြီဖြစ်ချင်းကြောင့်အလုချွေးလေးလိုတယ်ကွာဘုရားက။အရှင်သာရိပုတ္တရာကိုရမြတ်ကတပိတ်တော့လှုပ်ချွေးပြရစီတယ်ပယ်လိုက်တယ်။
နော်အခွင့်အရေးဆိုတာဒါပဲ depends on situation အခွင့်အရေးနည်းဦးတီးနေအရှင်မကသဘာရထားပြောပယ်လိုက်တယ်အရှင်မကလန်ထားပြောတယ်ပယ်လိုက်တယ်အရှင်တို့ဒါအစင်းတိုင်းမဲ့အရှင်အသာရိပုတ္တရာပြီးရင်အရှင်မကလန်အရှင်မကလန်ပြီးရင်အရှင်မကသဘာအရှင်မကသဘာပြီးအရှင်တို့ဒါအရှင်တို့ဒါပြီးလို့ရှိရင်အရှင်မကုဋ္ဌိကအရှင်မကအဲ့လိုမျိုးအစင်းတိုင်းမာထေစတ်တာတော့မာထေတာရှင်မကသဘာအရှင်တို့ဒါအရှင်မကိစီအရှင်မကုဋ္ဌိကဒါမထေလေးပါတကိုးကြီးတယ်မထေ6ပါးဆိုရင်အက္ခသော2ပါးနဲ့မထေ4ပါးဆိုရင်စတ်တာတော့မာထေတာဒီမာကသဘာအရှင်တို့ဒါအရှင်မကိစီအရှင်မကုဋ္ဌိကဒါမထေတွေရဲ့စင်တာအဲ့ဒါဒီမထေတွေစင်တယ်ပြောတယ်မရှင်အနန္ဒဘာမပြောဘူးငါရှင်အနန္ဒတဲ့ငါရှင်အနန္ဒကမြတ်စွာဘုရားကိုခုနအဲတို့ဟိုဆရာတော်ဘုရားကြီးရဲ့ဇကားနဲ့ပဲဆရာတော်မြမမပြောင်းမဲနဲ့ရွှေချင်းသာသနာပင်ဆရာတော်ဘုရားကြီးရဲ့ဇကားနဲ့ပဲပြောမှာဗျ။ငါရှင်အနန္ဒာတဲ့ငါရှင်အနန္ဒာကိုမြတ်မြတ်စွာဘုရားကမျှော်နေနေလားမသိဘူးပြောပါလားကွာဆိုတော့အဲ့ဒီမှာရှင်အနန္ဒာကရှင်အနန္ဒာကြီးတောင်းစု၄ပါးသာသနာပင်ဆရာတော်ရဲ့ဇကားနဲ့ပဲအရှင်မယားအလူခံရရှိလာတဲ့သင်္ကန်းမပေးပါနဲ့ဘုရား။ဟာဗျာ။သုံးမျိုးရှိတယ်။ Duties, Rights, Responsible. ဟုတ်နော်။တာဝန်ဝတရား Duty သုံးပါ Responsible.Responsible, rise and gratitude. သုံးခုရှိတယ်။ Jesus တရားရဲ့တာဝန်ရဲ့လုပ်ပိုင်ရပိုင်ခွင့်အခွင့်အရေးရဲ့သုံးမျိုး။ဒီနေ့မြန်မာနိုင်ငံက human right, human လူအခွင့်အရေးတော့ ਨੇ human responsible လူတွေရဲ့တာဝန်တရားကြတော့မင်းတို့ကအခွင့်အရေးတွေကိုလိုချင်တဲ့တာဝန်ဝတရားကိုကြတော့မင်းတို့မေ့ထားတယ်။လူအခွင့်အရေးကာကွယ်ကော်မတီတဲ့လူတာဝန်ကာကွယ်ကော်မတီကြတော့မရှိဘူး responsible အဲ့ဒါအရေးကြီးဆုံးပဲလေ။တခါတည်းကတာဝန်တခါကျရင်အခွင့်အရေးတခါကျရင်ကျေးဇူးတရားထားတော့အဲ့တော့ရှင်အနန္ဒာကဘာလဲလဲ responsible ရဲ့ rights ကိုအခွင့်အရေးကိုစကန့်ကွက်တယ်အရှင်မယားသာသနာ့ဆရာကြီးရဲ့စကားနဲ့မြတ်စွာဘုရားထံမှာမြတ်စွာဘုရားအလူခံရရှိတဲ့မြတ်သောသင်္ကန်းတွေတပည့်တော်အမချိမြောင်မပေးဆောင်ပါနဲ့ဟာကောင်းတယ်လေဟုတ်ပြီနော်ဘဂဝါဘုရားရှင်ဒီအဋ္ဌနာလက်ထာစီဝရံကိုရရှိတဲ့သင်္ကန်းကိုနတ်တတ္တိမပေးရင်ပိဏပါဒံဆွန်းကိုနတ်တတ္တိမပေးရင်ဧကဂန္ဓကုရိယံဟာဒီဂန္ဓကုရိကြောင်းလိုက်တယ်မှာအတူတူတကွသရင်သုံးမရင်ရရင်အာကရံပရိသံသွားလျာဘယင်နေအိမ်ကြွမယ်တခုခုသွားခဲ့လို့ရှိရင်တပည့်တော်ခေါ်မသွားခဲ့ရင်သံသင်္ကန်းနေစရာကြောင်းရဲ့ဟိုသွားဒီသွားခေါ်မသွားခဲ့ရင်အဲ့လိုဆိုရင်တော့လုံမယ်ခွင့်ရည်စပိုက်တာတောင်းတာပိုင်းဆရာဘုရားကြီးကအတူနေခွင့်မပေးရင်ဟိုနာဒီနာဘယင်နေခေါ်သွားရင်လေအဲဟောဘိုးချုပ်မူတက်ချုပ်ကြီးကဆရာတော်ယူပင်ငါလိုက်သွားရင်ငါ့ကိုမျက်လုံးလေးမြင်မှုသွားရင်အထာဘူးလေအဲ့ဒါဥကောသန္တာလေဓမေစရီဆရာတော်ခေါ်တယ်အရှင်မြတ်တပည့်တော်လေးပစ္စည်းလေးပါငါရောရောတော့ရှိပါသွားတယ်လေခေါ်မသွားရင်ခေါ်သွားမှလိုက်ဆရာတော်ကြီးကကိုယ့်ရဲ့ဆရာတော်ကြီးကအဲ့ဒီနိုင်ငံတော်အကြီးအကဲတွေဝင်ကြီးတွေထံကိုလိုက်သွားလို့ခေါ်သွားမှအဲ့ဒီဆရာတော်တမန်ငါ့မခေါ်တာလေဘုန်းကြီးကလေသူ့တကောင်ငါ့ကိုသိမှာဆိုလို့ဟိုကတော့ခေါ်မသွားပါနဲ့တဲ့ကွာလိုက်တာကွာပုံကွာပုံကွာပုံဟုတ်တယ်လေရှင်မင်းလေးဒကာဒကာမတွေပြင်းရင်တပည့်တော်နောက်တော်ဘာကညီဘွားအနာအနန္ဒာငါဖះရနိုင်နေခါးစားလေမညီဘွားအနာလာခဲ့စင်းလို့မခေါ်ခဲ့ရင်မပေးခဲ့ရင်မကြွေးခဲ့ရင်မနေခဲ့ရင်မခေါ်ခဲ့ရင်ဘလောက်ကောင်းကြည့်တယ်အဲ့လိုဆိုရင်အခွင့်အရေးကိုစကန့်ကွက်တာဖះရသိတယ်ဘာလဲလဲအာဂရံပရိသံအာဂရကနေညီဘွားတက်သေးတုံးတပည့်တော်ဟောတပည့်တော်မခေါ်ခဲ့ရင်အရှင်မယားကိုဖတ်ရင်လေနိမန္တနနာဂမေတ္တိအရှင်မယားဖတ်ရတယ်တပည့်တော်မတော်မခေါ်ခဲ့ရင်ဟေးဖះဘာမှမပြောနောက်တစ်ခုဟာကြီးဟောဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်လက်ခံထားတဲ့ပင့်ဖိတ်ရာကိုကြွရမယ်။ဟာဒါရလာကြီး။တပည့်တော်ကလေဟိုဥဝိသုဒ္ဓလေးက तू တရားဝတ်တဲ့ခန္ဓာဒါမင်းငါ့မသိမပေးဘူးကွာဆိုရင်အရှက်ကွဲမယ်လေ။သီလရှင်လေးတွေကလေဆရာတော်အရှင်အနန္ဒာကြီးကိုလေတပည့်တော်မှာတော့ဆရာမြတ်စွာဘုရားကိုတွေ့ကျင်တယ်လို့လက်ခံထားပြီးလို့ပယ်လိုက်ရင်အရှက်ကွဲမှာပေါ့။ဒါတပည့်တော်ဖိတ်ထားလို့မြန်လက်ခံထားတပည့်တော်ဒီအရှင်မယားကိုလေလာပြီးတော့တပည့်တော်ကမယားဂရိတဏိမတဏံကမိတ်တဲ့ရှင်မယားတပည့်တော်လက်ခံမယ်နော်။လက်ခံတယ်တပည့်တော်ကယုံမှန်တန်ရရှိရင်နောင်တစ်ချိန်မှာတရားဗန္နာစိုးရည်လို့ဖြစ်မယ်အဲ့ဒီခါကြရင်လေယုံမှန်တန်ရတွေတန်လန်ကြီးနဲ့မြားဟာဒီပါဠိတွေလက်ဆင့်ကမ်းရင်နောင်လာနောင်သားတွေအတိခက်ရကြီးရဲ့ယုံမှန်တန်ရရှိတဲ့နေမှာ doubt ဖြစ်မယ်ဆိုတော့ doubtless ဖြစ်ခြင်းတယ် what the doubt တန်ရကင်းတယ်တန်ရရှိတဲ့ပါဠိဗိဒကတစ်ခုမြားရှိရင်အချိန်မရွေးမေးပြရစီဖေဟာငါနည်းနည်းတော့ကြီးကျယ်တယ်ဗျဒီပါမောက်ခါရုပ်ဆရာတော်ဥတ္တစာရိနာရဲ့အကိုအရှင်သူစနာပြီးတော့ငါချစ်တယ်เนาะပြီးတော့ချမ်းသောပြီးတော့မှမစိုးရင်တက်ကမစိုးရင်တက်တဲ့ဆရာတို့ဥရစာပြီးတော့တိုက်ဟောင်းကဥကောဝေးတော့စာသွားတက်တာပထမကြီးလည်းမရှိသေးတယ်ပရာဇီကသွားတက်တာစာချလည်းပြီးတယ်ပြီးရောပြန်လေကွာတယ်ငါနောက်စာပါရှိသေးတယ်မြေဘာထိုင်လုံးလာလဲဥကောဝေးတာဒီရောချက်ဆက်တူရှိလို့နောက်မှချက်ကွာအခုပဲချက်ချင်တယ်
ဟာမင်းကငါမအားဘူးကွာတယ်ဘုန်းကြီးစကားလေးသုံးလေးခုတော့အားတယ်ဖေဟာခလျှောက်ဆန်းကွာတယ်ပြန်ထိုင်တယ်ဆရာတော့တပည့်တော်ဖေဟာလို့တပည့်တော်ရန်ကိုအောက်ပိုင်းကနေအောက်ပိုင်းသားတွေစာမတက်ပါဘူးစာတက်ချင်လာတင်တယ်မှာဖေဟာအေးလေငါလည်းအောက်ပိုင်းသားပဲငါတန်းရောင်းသားကွာကိုလည်းမသိဘူးဟာငါလည်းအောက်ပိုင်းသားအောက်သားပဲကွာလေငါတန်းရောင်းသားကွာအားဒီမှာဖေဟာအဲ့တော့ကျတော့တပည့်တော်တန်တရားဖြစ်တဲ့အချက်နဲ့မသိနားမလဲဒီကအချိန်မီးမေးခွန်းပေးပါဖေဟာငါ230ကျော်ပြီကွာလေစာရှာတယ်ဘယ်သူမှလုံးကမလျှောက်ဘူးအေးကွာမင်းကဘယ်နှကျန်းဆွဲလဲတကျန်းမှမဆွဲသေးဘူးဘာတန်းအကြီးနဲ့မဖြေရသေးဘူးဟာမင်းအကြီးနဲ့မဖြေတပည့်တော်စာရှာစာရအကုန်ရတယ်ဖေဟာလို့တပည့်တော်ရွှေဆောင်နေအကုန်ရတယ်ဖေဟာလို့ရွှေဆန်းကွာရွှေဆောင်နေချက်ပြားဟာမင်းငယ်စရာကောင်းလာပြီလားဖေဟာကြီးနေအကုန်ရတယ်ဖေဟာလို့ခုရရတော့မယ်ရွှေဆောင်နေဟာမင်းပြီးပြီလေကွာအဲ့ဆိုရင်ဆရာတော်အသေးခင်သွားတယ်အမေရိကန်တွေ့တယ်အတိဆရာတော်ငေါတားခင်ဘိုးရဘုန်းကြီးဦးရစားအဲ့တည်းအဲ့ဒီတိုင်းပဲချမ်းသောဥသောတွေကခုရှိပါလေပါကျုပ်ဆရာတော်အကိုဥသူဇနာပြေဝန်တာအဲ့ဒီတော့ရှောက်တယ်တပည့်တော်မသိတာဟုတ်တယ်လေကိုမသိတဲ့ချက်လက်ကိုအရှင်မြတ်အချိန်မင်းမေးပြရည်ဘုရားဆရာတော်ဥသေးတွေကမျက်လုံးပြူသွားတယ်တပည့်တော်အချိန်မင်းမေးမယ်နော်ဘုရားကြိုက်တယ်လို့ဆုံးမအာဒါအံ့ဩစရာကောင်းတယ်နောက်တနေ့ကျဆရာတော်ဥသေးတွေကဟေးဟိုရန်ကွာလာတဲ့ကောသနာဆိုတဲ့ကောင်ငါရှိစာတက်တယ်မင်းတို့ဘယ်သူမှငါ့ကိုမရှောက်ဘူးလေမသိတာအချိန်မင်းမေးဆိုမေးပြရည်လို့ငါ့ကိုရှောက်တယ်ကွာဆရာတော်ဥသေးတွေကအဲ့လိုပြောတာဒါပဲတပည့်တော်ယုံမတန်တဲ့ရှိတဲ့ကမြတ်စွာဘုရားထံသို့အချိန်မရွေးစည်းကမေးဝင်ပြုပါဗျာ။ကောင်းလိုက်တာဗျာ။အမလီကောင်းလိုက်တာ။သစေဘဂွန်တပည့်တော်ရှင်မယ။ယရာချင်းခဏမေတပည့်တော်သည်ကင်းခံယုံမတန်တဲ့ရည်ဥပ္ပစီဖြစ်တဲ့ဆိုရင်တသမိန်ခဏယွာချက်ချင်းလင်ငင်းသားလင်ဘဂဝန်နဲ့ဥပသင်္ကမေတုံးလဘိတ်သမီးအရှင်မယကိုဖူးတွေ့ကိုရပါစေတာဖယား။သစေယံဘဂဝါမမပရဏမှုကဓမ္မကတိတိတပည့်တော်ရဲ့ကွဲရံမှာရှင်မယတရားတွေဟောခဲ့ရင်လေဟေ့အောင်အနန္ဒာမင်းကလေကျန်တဲ့ယန္တရားပြောရမယ်ဟေ့အောင်အနန္ဒာမင်းဟိုနေ့နေမင်္ဂလာတော့ဟောတပည့်တော်အဲ့ဒီတုန်းကလေဟိုမြတ်စွာဘုရားမန္တလေးမြို့ဟိုဘွယ်နှင်းခမ်းမကြီးတွေမှာတရားဟောနေတာဟိုတပည့်တော်ကအဲ့ဒီတုန်းကမင်းမြို့ရောက်နေတာအဲမင်းဘာလို့မသိရတာလဲပြောလိမ့်မယ်တောင်းမြတ်စွာဘုရားတပည့်တော်ရဲ့ကွဲရံမှာတပည့်တော်မရှိခိုင်မြတ်တရားဒေသနာတစ်ခုဟောခဲ့သည်ရှိသောတပည့်တော်ကိုပြန်ပြောပါတရားပဏာဆိုဖြစ်ခြင်းလို့ပါတပည့်တော်ရဲ့ကိုယ်ရမှာသူများကိုသင်ခန်းပေးရင်တပည့်တော်ကိုလည်းပေးပါလို့လာလာမှမလျှောက်ပါစံပြုတ်စရာဟိစံပြုတ်စရာဟိဟာတယ်လေသစေယံဘဂဝါမမပရံမှုကဓမ္မကတိတိတပည့်တော်ရဲ့ကိုယ်ရမှာတရားဝဲသည်ရှိသောတံခာအကံတော်မရှင်ကတိတတိတပည့်တော်ကိုပြန်လာရင်ဟောပါဖေဟာဟောပြီနော်တပည့်တော်ရဲ့အပြီးပြီဘုန်းတော်ကြီးတော်မြတ်စွာ